ကျွန်တော်ပြန်လည်မွေးဖွားလာခဲ့ပြီးစူဝမ်းကျေရဲ့ဖခင်ကစက်သိန်းတေးလာတန်းချက်လက်မှတ်နဲ့ကျွန်တော်မျက်နှာကိုရိုက်ခဲ့တဲ့နေ့ကိုပြန်ရောက်လာခဲ့တယ်အချင်းဘဝတုန်းကတော့ဒီချက်လက်မှတ်ကိုကျွန်တော်အပိုင်းပိုင်းဆုတ်ဖြတ်ပေးခဲ့တယ်အချစ်ဟာအဖိုးမခံနိုင်ဘူးလို့ယုံကြည်ခဲ့ပြီးမြဲပြန်ရခဲ့တာကတော့သူ့ရဲ့မထီမဲမြင်ပြုံးရတဲ့နဲ့စူဝမ်းကျေရဲ့ပူပြီးအေးဆက်လာတဲ့အကြီးတွေပဲဖြစ်ခဲ့တယ်အဲ့ဒီနောက်ပိုင်းဆယ်နှစ်တာကာလအတွင်းမှာကျွန်တော်ဟာဖုံမုံလို့နှင်းကြစွာနေထိုင်ခဲ့ရပြီးသူမရဲ့ကြော်ပြင်းနောက်ကိုအသေးအတန်လိုက်ခဲ့မိတယ်နောက်ဆုံးစီးပွားရေးပွဲတစ်ခုမှာသူမကိုပေးကင်းအောင်ကာကွယ်ပေးရတဲ့ပြိုင်ဘက်တွေရဲ့လက်ချက်ကြောင့်မောင်မဲတဲ့လမ်းကြားထဲမှာတေဆုံးခဲ့ရတယ်တေခါကြီးအချိန်မှာတောင်ကျွန်တော်မျက်စိထဲမြင်ရောင်နေတာကတော့ဘာခံစားချက်မှမရှိတဲ့သူမရဲ့မျက်နှာပဲကျွန်တော်ဟာဘာမှအရေးမပါတဲ့သူစိမ့်ရောင်လိုပါပဲဒီတစ်ချိန်မှာတော့ဘာမှမကြံတော့တဲ့အထိဖားရတတ်တဲ့ခွေးတစ်ကောင်လိုမနေချင်တော့ဘူးဒါကြောင့်ကျွန်တော်အေးအေးဆေးဆေးပဲလက်ကန်ပြီးအဲ့ဒီချက်လက်မှတ်ကိုယူလိုက်တယ်ကျွန်တော်စူးကြံတုံးကိုမော့ကြည့်လိုက်ပြီးမျက်နှာမှာအလွန်တောက်ဖက်တဲ့အပြင်ကျေးဇူးတင်တဲ့အပြုံနဲ့ပြောလိုက်တယ်ကျေးဇူးတင်ပါတယ်ဦးလေးအတမ်းမသိမ့်မချေပြီးမဲ့ဒီစိန်ခံခန်းထဲမှာတော့မိုးချိုးပစ်တယ်လို့ဟင်းထွက်သွားတယ်စူးကြံတုံးပြောဟုတ်ပြင်ထားတဲ့စကားလုံးတွေအားလုံးလဲချောင်းထဲမှာပဲတဆို့သွားတယ်သူ့မျက်နှာပေါ်ကခံညာမှုတွေဟာချက်ချင်းပဲအံ့အားသင့်မှုတွေဖြစ်ပြောင်းလဲသွားတယ်သူ့အနေနဲ့ကျွန်တော်ညင်းဆိုမယ်နီလန်ပေါင်းများစွာကိုစဉ်းစားထားပုံရပေမဲ့အပြောင်းနဲ့ကျေးဇူးတင်စကားပြောလိမ့်မယ်လို့တော့လုံးဝမထင်ထားခဲ့ဘူးဘေးကလုံအောင်ထင်းရမျက်နှာပေါ်အလုံးပြုံးဟာလဲလဲပင်းညစ်ခံလိုက်ရတဲ့ဘဲတကောင်လိုချက်ချင်းတောင့်တင်းသွားတယ်အမြဲတမ်းမြင်မြတ်ပြီးဘာခံစားချက်မှမပြတ်တတ်တဲ့ရေခဲတောင်နဲ့သမီးစူဝမ်းကြည့်တဲ့မျက်နှာမှာလဲပထမဆုံးချိန်ဖြစ်အကြောင်းတွေပေါ်လာခဲ့တယ်သူမရဲ့မျက်ဝန်းတွေချင်းမြောင်းသွားပြီးနှုတ်ခမ်းလေးတွေဟာသွားပြီးမဲ့ဘာတမ်းမှထဲမလာခဲ့ဘူးကျွန်တော်ချက်နမက်ကိုကလင်းတစ်ခါခောက်ပြီးအယောင်လွတ်နေတဲ့ကျင်းပေါင်းပြီးအိတ်ထဲထည့်လိုက်တယ်အဲဒီနောက်ထည့်ရပြီးစူးကြံထုံးကိုအနေငယ်ဦးညွှတ်လိုက်တယ်ဦးလေးစိတ်ချပါဒီနေ့ကစပြီးစူဝမ်းကြည့်ကိုကျွန်တော်ဘက်ကနေဘယ်တော့မှအနောက်ရှယ်မပြီးတော့ပါဘူးအဲ့ဒီလိုပြောပြီးနောက်စူဝမ်းကြည့်ဘက်ကိုလဲလိုက်တယ်ပြီးခဲ့တဲ့3နှစ်ကျော်လုံးအနောက်ရှက်ပေးခဲ့မိတဲ့အတွက်တကယ်ပဲတောင်းပန်ပါတယ်မင်းရဲ့အနာဂတ်လန်ခီဖြောင်ဖြူတာရပါစေလို့ဆုတောင်းမိပါတယ်စူဝမ်းကြည့်ရဲ့ကိုလေးဟာတီတီတာတာတုံရင်သွားတယ်သူမဟာနောက်ဆုံးတော့ကျွန်တော်ကိုတကယ်ပဲလွှဲကြည့်လာခဲ့တယ်အဲ့ဒီလှပတဲ့မျက်ဝန်းဒီထဲမှာအေးဆန်းမှုတွေမရှိတော့ပဲကြီးမားတဲ့အံ့အားသင့်မှုတွေပဲရှိနေတော့တယ်သူမစကားမပြောခင်မှာပဲကျွန်တော်လွှဲထွက်ဖို့ပြင်လိုက်တယ်ချမ်းမင်းမင်းကိုတိတ်ခါရှိတယ်သူလို့ငါထင်နေတာနောက်ဆုံးတော့ပိုက်ဆံမြင်မစီတောင်းနေတဲ့လူညံ့တယောက်ပဲကိုဆယ်နှစ်တာတန်ရောက်စင်ကိုစက်သိန်းတရာနဲ့ရောင်းစားလိုက်တာပဲမင်းကတကယ်ကိုအစင်တန်းမရှိတဲ့သူပဲကျွန်တော်ခြေလန့်လေးရက်သွားတယ်အချင်းဘွားတော်ကဒီစကားကြောင့်ပဲစိတ်ထိမရဖြစ်ပြီးသူ့ကိုသွားထိုးကြည့်ခဲ့မိတာနောက်ဆုံးတက်တော်ဆောင်တွေထိုးကြည့်မှုကိုခံရပြီးအချက်တကွဲဖြစ်ခဲ့ရတယ်ဒါပေမဲ့အခုချိန်မှာတော့ကျွန်တော်ဟာအေးအေးဆေးဆေးပဲသူ့ကိုပြန်လှည့်ကြည့်လိုက်တယ်မျက်လုံးထဲမှာဒေါသတွေမရှိပဲတနာစရာကောင်းတဲ့အကြည့်တွေပဲရှိတော့တယ်သခင်လေးကြောက်ကနောက်နေတာပဲပထမချက်ကဈေးနှစ်မဟုတ်ဘူး3နှစ်ပဲရှိသေးတာဒုတိယချက်ကဒါဟာတိုင်အောင်စင်မဟုတ်ဘူးကျွန်တော်ဘက်ကတစ်ဖက်သက်စူးစမ်းအားထုတ်မှုတက်တက်ပဲတတိယချက်ကဒါဟာရောင်းစားတာမဟုတ်ဘူးဥက္ကဋ္ဌကြီးစုကကျွန်တော်ရဲ့ပြီးခဲ့တဲ့3နှစ်တာစူးစမ်းအားထုတ်မှုတွေအတွက်တင်းတင်းနဲ့ရောချေးပေးတာပဲဖြစ်တယ်ဘာပဲဖြစ်ဖြစ်အစ်စ်မိတဲ့ဖားရတတူတီအောင်ထိဖို့ဆိုလားအချိန်နဲ့ခွန်အားတွေအများကြီးပေးဆက်ရတာလေဒီချက်သိန်းတရားကမညာတယ်လို့မနေပါဘူးအတော်ပါပဲကျွန်တော်အခန်းတကာကိုတွန်းဖွင့်ပြီးနောက်ကိုပြန်မကြည့်ပဲထွက်လာခဲ့တယ်ကျွန်တော်နောက်ကွယ်မှာတော့တစ်စိတ်ချောင်ကက်လို့ကြံ့ရခဲ့တယ်ဟိုတယ်ပြင်ကိုရောက်တဲ့အခါနွေရာသီရဲ့အနေအောင်ကြီးကမျက်စိကိုချင်းစစ်စီတယ်ကျွန်တော်ချက်လက်မှတ်ကိုထုတ်ကြည့်လိုက်တော့အဲ့ဒီကနန်းတွေဟာတကယ်ကိုမျက်ရည်ကျချင်းစရာကောင်းလာအောင်လက်တွေကြားလွင်တယ်အချစ်တွေတိတ်ခါတွေကိုဂီးမဆိုင်တော့ဘူးကျွန်တော်ချန်ပီယံတကြော့ပြန်အသက်ရှင်ခွင့်ရပြီဒီဘဝမှာဘယ်သူ့ကိုမှချစ်မနေတော့ဘူးပိုက်ဆံကိုပဲချစ်တော့မယ်ချက်လက်မှတ်ကိုဘယ်မှာချစ်ချင်ထားမလဲတီ့စူးကြံတုံလိုမိခွေကိုကြီးကချက်လက်မှတ်ပေါ်မှာတခုခုလှုပ်ထားနိုင်တယ်ဥပမာအဖြစ်ငွေထုယူမှုကိုကန့်တက်ထားတာမျိုးဒါမှမဟုတ်ကျွန်တော်ကိုလောင်ပြမှုအတွက်အလကားချက်လက်မှတ်အတူပေးထားတာမျိုးဖြစ်နိုင်တယ်စူးကြံတုံကတော့အကြံကြီးလာချီလာကားတစ်စီးငါပြီးမျိုးစုံကအင်္ဂါလေးစီပြန်လာခဲ့တယ်အခန်းလေးကစေမီထားပဲလေတော့မရှိပဲမောင်မောက်ဆူဆူနေပြီးလေးထုထဲမှာခောက်ဆွေးချောင်းနဲ့မူနန်းတွေရောထွေးနေတယ်ဒါဟာအရင်ဘဝတုန်းကစူဝမ်းကြီးရဲ့ကျောင်းနဲ့နီးဖို့အတွက် NGB 3နှစ်တိုင်တိုင်နေခဲ့တဲ့အချစ်အတိုင်းမျိုးနေပေါ့9နှစ်လောက်သုံးထားတဲ့ laptop အဟောင်းလေးကိုဖွင့်လိုက်တော့ screen ကခဏကြာမှလင်းလာတယ်ကျွန်တော်ချက်ချင်းဘာမှမလုပ်သေးပဲကလားထိုင်ပေါ်မိထိုင်နေအေးအေးဆေးဆေးစဉ်းစားနေမိတယ်ပြန်လည်မွေးဖွားလာခြင်းရဲ့အကြီးမားဆုံးအားသာချက်ကပါလေအချက်အလက်တွေပဲပေါ့နောက်10နှစ်အတွင်းစီးပွားရေးအခြေအနေတွေဘယ် share တွေစေးတယ်မလဲဘယ်လုပ်ငန်းတွေအောင်မြင်မလဲဆိုတာကျွန်တော်အကုန်သိတယ် share software ကိုဖွင့်ပြီး Think Fini ပညာကုမ္ပဏီရဲ့ကိုနံပါတ်ကိုကျွမ်းကျင်စွာရိုက်ထည့်လိုက်တယ်မနေ့ဖြန်မှာဒီကုမ္ပဏီလေးဟာချစ်နည်းပညာမိုဘိုင်းခွင့်တစ်ခုထုတ်ပြန်ချက်ကြောင့် share ဈေးဟာမားချက်ကနေစေချက်ထိထိုးတက်သွားလိမ့်မယ်ဆိုတာကျွန်တော်အသေးချာမမိနေတယ်ဖုန်းကိုကောက်ကင်ပြီးစူဝမ်းချစ်စီဖုန်းခေါ်လိုက်တယ်မိရဲ့ PC တွေအားလုံးကိုကျွန်တော်ထုတ်ပိုးပြီးတကားဝါမှာထားခဲ့တယ်အချိန်မီလာယူခိုင်းလို့ရတယ်နောက်ပြီးကျွန်တော်ဖုန်းနံပါတ်အသစ်ပြောင်းလိုက်ပြီးနောက်ကိုဆက်သွယ်စရာမလိုတော့ဘူးသူမှဘာမှပြန်မပြောခင်မှာပဲဖုန်းကိုချပေးလိုက်တယ်ဖုန်းစင်ကတ်ကိုထုတ်နှစ်ပိုင်းချိုးပြီးအမိုင်ပုံးထဲပစ်ထည့်လိုက်တယ်စိတ်ထဲမှာနောက်ဆုံးတော့ကြည်လင်းသွားတယ်နောက်တစ်နေ့မနက်စောစောမှကျွန်တော်ဖန်ကိုတန်းသွားခဲ့တယ်ချက်လက်မှတ်လဲတာကထင်ထားရတဲ့အပိုးပြီးတော့အဆင်ပြေချုံးမိခဲ့တယ်ဖုန်းထဲကိုစားတို့ရောက်လာပြီးအကောင့်ထဲမှာတုံးညာတွေအများကြီးတိုးလာတာကိုမြင်လိုက်ရမှာပဲကျွန်တော်ရဲ့ဘဝတကယ်ကြီးအသက်ပြန်စားတော့မယ်ဆိုတာကိုယုံကြည်သွားတော့တယ်ဘာမှတွေးဝေမနေတော့ပဲကိုတန်းကိုသိန်းလုံးကို share အကောင့်ထဲလွှဲထည့်လိုက်ပြီးထန်ဖေးနီပညာ share တွေကိုအကုန်ဝယ်လိုက်တယ် share ရောင်းဝယ်ဌာနကနေထွက်လာတဲ့အခါတကူလုံးရွက်တဲ့ပေါ်ပါသွားပြီးအခုတော့စောင့်နေဟိုပဲလို့တော့တယ်ကျွန်တော်အဲ့ဒီမိုးတက်နေရဲ့အငှားအိမ်ကိုပြန်မသွားတော့ပဲရိုးတွေကောင်မှတောင်းဆိုမှုတဲ့မှာအခန်းတစ်ခန်းသွားငှားလိုက်တယ်ရေချိုးကန်တွင်မှာဆင်းရင်အေးစိမ့်နေတဲ့ရှမ်ပိန်ကိုတောက်ရင်ဗီသိန်းပေါက်အပြင်ဘက်ကရွမ်ချန်မျိုးရဲ့စီကားလာတဲ့ညာရှုခင်းကိုကြည့်လိုက်တော့စိတ်ထဲမှာဝေးဝေးဝါးဝါးတောင်ထိသွားတယ်အရင်ဘဝတုန်းကတော့ကျွန်တော်ဟာဒီလိုဟိုတယ်မျိုးရဲ့အကင်းဘက်မှာပဲရပ်နေနိုင်ပြီးအပေါ်ဆုံးထက်ကမီးရောင်တွေကိုမော်ကြည့်ရင်စူးဝမ်းကြီးကအထက်မှာဘယ်လိုမျိုးခန်းထားတဲ့ပွဲလမ်းသပင်းတွေကိုဆင်းရဲနေမလဲဆိုတာကိုပဲစိတ်ကူးရင်နေခဲ့ရတာပါအခုတော့ကျွန်တော်ကိုယ်တိုင်အထက်ကိုရောက်နေပြီးတီးဆိုပြီးဖုန်းရတယ်အမီမတိနံပါတ်တစ်ခုစီကစားတော့တစ်ဆောင်ပါစူးဝမ်းကြီးစီကပဲချန်ပီယံနေပေမှာလဲငါပေးထားတဲ့ PC တွေကိုနေအကုန်ထွင်းပြလိုက်ပြီလားကြည့်ရတာသူကကျွန်တော်ရဲ့နံပါတ်တစ်ကိုအတော်လေးစူးစမ်းပြီးရှာထားတာပဲသူကျွန်တော်ကိုပေးရရအောင်ဆိုတာကလည်းသူအတော့မလို့တော့တဲ့ PC အသေးဖွေးလေးတွေပါပဲဘောပင်တစ်ချောင်းနဲ့စားအောင်တော့ပဲပြီးတိုင်းမှာလဲသူတောင်စားကိုပေးတယ်လို့ပဲဒါပေမဲ့အဲ့ဒီချိန်တုန်းကကျွန်တော်ကတော့ဒါတွေကိုရတနာလို့တန်ဖိုးထားခဲ့တာကျွန်တော်ဘာမှပြန်မပြောပဲအဲ့နံပါတ်ကိုတန်းပြပိုက်လိုက်တယ်အဲ့နောက်ဟိုတယ်ရဲ့ဝန်ဆောင်မှုဌာနကိုဖုန်းခေါ်လိုက်တယ်မင်္ဂလာပါကျွမ်းကျင်တဲ့အနေနဲ့ရောက်လောင်းစီစဉ်ပေးစီချင်ပါတယ်ဒီဘဝမှာတော့ကိုကောင်းကောင်းထားတော့မယ်နောက်တစ်ပတ်လုံးမှာကျွန်တော်အရှင်ကအမြဲတမ်းအိမ်မက်ခဲ့ရတဲ့ AACC ဘဝမျိုးကိုဖြတ်တန်းခဲ့တဲ့နေ့တိုင်းအိတ်ချင်တယ်လို့အိတ်တယ်ဟိုတယ်အပေါ်ဆုံးထက်ကအစားတောက်ဆိုင်မှာကောင်းမွန်တဲ့မနက်စာကိုစားတယ်နေ့လယ်ဘက်မှာအားကစားရုံဒါမှမဟုတ်ရေကူးကန်မှာအချိန်ဖြုံးတယ်ညဘက်ကျရင်တော့ရွှမ်းချမ်းမျိုးရဲ့ထိတ်တန်းညဘဝကိုခံစားတယ်ကျွန်တော်တန်ဖိုးနဲ့တဲ့အဝေးအစားတွေနဲ့ကျင်းပေါင်းမိတွေကိုလဲပစ်လိုက်ပြီးကိုနဲ့အန်ကိုက်ဖြစ်တဲ့ဝတ်စုံတွေကိုဝေလိုက်တယ်လူဆိုလာအဝေးအစားနဲ့ပဲဆိုတဲ့စကားကလုံးဝမမှားပါဘူးကျွန်တော်ကတေးသေးတက်တာချုပ်လုပ်ထားတဲ့ဝတ်စုံကိုဝတ်ပြီးလက်မှာလဲနာမည်ကြီးနာကြီးကိုပတ်လို့အထက်တန်းကြားတဲ့နေရာလိုင်းကိုဝင်ထွက်တဲ့အခါကျွန်တော်ကိုရင်ကြီးဖြူငါတဲ့အပြုံးတွေနဲ့ဝေဆောင်မှုကောင်းတွေနဲ့ပဲကြိုဆိုကြတော့တယ်ကျွန်တော်ကိုအထင်းသေးတဲ့ဒါမှမဟုတ်စုံစမ်းစစ်ဆေးတဲ့အကြည့်မျိုးတွေနဲ့ဘယ်သူမှမကြည့်ကြတော့ဘူးပိုက်ဆံဆိုတာတကယ်ပဲယောက်ျားတယောက်အတွက်အားကိုးရဆုံးအရာပါပဲထန်ဖီနီပညာရဲ့ share တွေနဲ့ပတ်သက်လို့တော့ကျွန်တော်ထားတော့မကြည့်ဖြစ်တော့ဘူးဒါတွေကတက်မှာပဲဆိုတာကျွန်တော်သိနေတယ်အဲ့ဒီညမှာကျွန်တော်ကိုလုံးကိုပင်ရောက်နေတဲ့သူရွမ်ချိုင်မျိုးရဲ့ထိတ်တန်းပုတ်ကလစ်ကလပ်တစ်ခုမှသွားတောက်ခဲ့တယ်တချင်းတန်တွေကလည်းစူးညံနီးနီးလူတွေလည်းရှုပ်ရက်ခန့်နေကလီတူထဲမှာလည်းငွေကြေးနဲ့တာယာမှုတွေရဲ့အငွေ့သက်တွေပြနေလေအရင်ဘဝတုန်းကဆိုကျွန်တော်ဒီနေရာကိုခြေချဖို့တော့အရေးချင်းမရှိခဲ့ဘူးအခုတော့ကျွန်တော်ကအကောင်းဆုံးနေရာမှာထိုင်နေပြီးလူပေါင်းစုံရဲ့အကြီးတွေကိုလက်ခံရရှိနေတယ်တခင်လေးအန်နောက်တစ်ခွက်လောက်ထပ်တော့ဦးမလားဘေးနားကမော်ဒယ်ကကတ်လာပြီးမေးတော့ကျွန်တော်ကရဲပြီးသူ့ဘားကိုဆွဲလိုက်တယ်
စကားတော့မပြောရသေးဘူးဘေးကနေရင်းနှီးနေတဲ့ပူလီတစ်ခုကိုတွေ့လိုက်ရတယ်စူဝမ်ကြီးသူကဒီမှာဘာလုပ်နေရလဲသူ့ဘေးမှာလုံအောင်ထန်းနဲ့တခြားတစ်ထေထားတချို့ပါလာတယ်လုံအောင်ထန်းကကခုခုကိုအပီးပင်ချောင်းလုံးထုံနေတယ်စူဝမ်ကြီးကတော့အေးဆက်ဆက်မျက်လာနဲ့ဘေးဘဝန်းကျင်ကစူးညံတန်းတွေနဲ့အမဝင်သလိုဖြစ်နေတယ်အဲ့ဒီချိန်မှာသူကျွန်တော်ကိုမြင်သွားပြီးအကြီးချင်းဆောင်လိုက်တဲ့ခဏမှာသူ့မျက်လုံးထဲမှာအံ့ဩသွားတာတန်ရရထေထားနဲ့ရွှန်းရှားတာတွေကိုတွေ့လိုက်ရတယ်ဟုတ်ပါတယ်အဲ့ဒါကရွှန်းရှားတာပါသူ့မြင်မှာတော့ကျွန်တော်ကသူ့အဖေစီကပိုက်ဆံကိုယူပြီးဒီလိုပြောပါနေတဲ့လူစားမျိုးဆိုတော့အမိုက်နဲ့မချဘူးလို့ထင်ပါပေါ့လုံမောက်ထင်ကလည်းသူကြီးတဲ့နောက်ကိုလိုက်ကြည့်လိုက်ပြီးမျက်နှာမှာလောင်ပြုံးနေနဲ့လူအောက်ကိုတိုးကကျွန်တော်စီလျှောက်လာတယ်နာမည်ကြီးချန်ပီယံအချစ်ကြီးတဲ့ချန်ပီယံပေါ့လုံမောက်ထင်ကလူဒီအာယုံဆိုင်လာအောင်အတန်ကိုကြည့်ကျဲနေပြောလိုက်တယ်စူးဦးလေးပေးလိုက်တဲ့10တန်းနဲ့ဒီမှာလာပြီးပြောပါနေတာလားနင်းဘဝကတော့ထိတ်တန်းကိုရောက်သွားပြီလို့ထင်နေတာလားသူနောက်ကလူတွေကလည်းလိုက်ရေချတယ်အကူလုံးဒါအကူပြောတဲ့ဟိုလူလားကြီးရတာလည်းဘာမှမဟုတ်ပါလား10တန်းနဲ့ကိုရောင်စားလိုက်တာယောက်ျားတစ်ယောက်အနေနဲ့တကယ်ရှက်ဖို့ကောင်းတယ်ကျွန်တော်ဘေးကမော်လင်းတစ်ယောက်ကနေရာခက်သွားပြီးထွက်သွားဖို့လုပ်ကြတယ်ကျွန်တော်ကသူတို့ကိုမထဟုတ်တားလိုက်တယ်ပြီးတော့ဝီစကီခွက်ကိုဖြည်းဖြည်းချင်းလုပ်ရလိုက်တယ်ကျွန်တော်လုံအောင်ချင်းကိုကြည့်တော့မကြည့်ပဲဖျော်လိုက်တယ်သခင်လေးကြောက်မတွေ့တာကြပြီနော်အင်္ဂါစီးပွားရေးတွေတော့အဆင်ပြေရလားတောက်စုအုပ်စုရဲ့နိုင်ငံခြားကစီမံကိန်းတချို့မှာပြဿနာတက်နေတယ်လို့ကြားမိတာသူတို့ကဘာဒီရှောက်ပြောနေတာလဲကျွန်တော်အရက်ကိုတကုံတောက်ပြီးရဲလိုက်တယ်အရှိတောင်အာရှကစေကန်စီမံကိန်းဟာဒေတာခံမှုဝါဒတွေပြောင်းလဲမှုကြောင့်ပျက်စီးတော့မယ်မဟုတ်လားဥရောပကချစ်ပြားကိုစားလန်ရပိုင်ခွင့်ကိုလည်းတခြားကုမ္ပဏီကဖျက်နှုတ်သွားပြီမဟုတ်လားဒီလုပ်ငန်းတစ်ခုကြောင့်လုံမိသားစုအနည်းဆုံးတန်း200လောက်ရှုံးသွားတယ်ထင်တယ်ဒါတွေကကျွန်တော်အရင်ဘဝတုန်းကစီးပွားရေးသတင်းတွေမှာဖတ်ခဲ့ရတာတွေပါဒါကိုကြတော့လုံအောင်ချင်းရုံးတစ်ဖူမှာချွေးစီတွေပြလာတယ်ဒါတွေကကုမ္ပဏီရဲ့အတွင်းရေးရှိုးခတ်ချက်တွေပဲဒါရိုက်တာအဖွဲ့တွေကလွယ်ရင်ဘယ်သူမှမသိနိုင်ဘူးဒီလိုအတုံးမချတဲ့လူစားကဒါကိုဘယ်လိုသိနေတာလဲနင်းဒါကိုဘယ်လိုသိတာလဲမင်းငါ့ကိုနောက်နေတာလားကျွန်တော်ဘိုက်ခွက်ကိုချပြီးနောက်ဆုံးတော့သူ့ကိုတက်ကြည့်လိုက်တယ်လုံတခင်လေးမင်းကိုအထင်ကြီးလောက်နေတာပဲမင်းမအဲ့ဒီလောက်အရေးချင်းမရှိသေးဘူးကျွန်တော်မတက်ရလိုက်တော့သူ့ထက်ခေါင်းတစ်ဝက်လောက်ပိုမြင့်နေတယ်သူ့ကိုအထက်စီကနေဝေ့ကြည့်လိုက်တယ်ကျွန်တော်မျက်လုံးထဲမှာလောင်ပြောင်တရုံမှုတွေအပြည့်ပါပဲမင်းရဲ့ကိစ္စတွေကိုပဲမင်းကြီးယူဆိုင်တနေကုန်ခွေးယူတကောင်လို့လိုက်မလို့နဲ့လူတိုင်းကိုလိုက်ဟောင်းမနေနဲ့ပတ်ဝန်းကျင်ကရဲမောတန်တွေတဖြည်းဖြည်းတိတ်သွားတယ်အချင်းကြီးမဟန်တော့ဘူးဆိုတာအားလုံးကြည့်မိသွားကြတယ်လုံအောင်ချင်ဟာကျွန်တော်ရဲ့ရှင်ဝါအောင်မှာဖိနှိပ်ခံလိုက်ရပြီးဘာသာဟာယုံလဲလို့စကားကြလုံးမှမထွက်နိုင်တော့ဘူးမျက်နှာကနီးလိုက်ဖြူလိုက်နဲ့ကြည့်ရတာတော်တော်ဆိုးနေတယ်ကျွန်တော်သူ့ကိုဂယုံမဆိုင်တော့ပဲပိုက်ဆိုင်အိတ်ထဲကနေငွေဆက်ကူတစ်ထပ်ကိုထုတ်ပြီးစားပွဲပေါ်မှာတင်ပေးလိုက်တယ်မင်းကလေးတို့ဒီညအတွက်ပင်ပန်းသွားကြပြီကိုဘာသာတက္ကစီငါပြီးပြင်ကြပါအဲ့ဒါကိုပြောပြီးကျွန်တော်ရကိုအင်ဂျီလေးပင်ကိုပြင်လိုက်တယ်လုံအောင်ချင်ဘေးကနေတက်တက်ပဲရှော့သွားလိုက်တယ်စူဝမ်ချေဘေးနားရောက်တော့ကျွန်တော်ခြေလမ်းလေးခဏရပ်သွားတယ်ဒီမှာကျွန်တော်ကိုကြည့်နေတယ်ဒီမှာမျက်လုံးထဲကထိတ်လန့်တုန်လှုပ်မှုတွေကခုနကအခန်းထဲမှာထပ်ပိုးစီတာနေတယ်ဒီမှာဘယ်လိုပဲဖြစ်ဖြစ်ဒါကိုစဉ်းစားလို့ရမှာမဟုတ်ဘူးလွန်ခဲ့တဲ့ရက်အနေငယ်ကပဲသူမရှိမှဂုံကိန်ခဲ့ရတဲ့လူစင်းရဲလေးကဘာလို့ဒီလောက်တောင်သူစိမ့်ဆန်ပြီးထက်မြက်သွားရတာလဲကျွန်တော်သူမကိုကြည့်ပြီးတစ်ချက်ပြုံးပြလိုက်တယ်အဲ့ဒီပြုံးကအတိတ်ပဲအများကြီးပေါ်ဆောင်နေတယ်ကျောင်းသူစုလူကိုအကဲခတ်တက်ဖို့လိုရတယ်အဲ့လိုပြောပြီးကျွန်တော်လှည့်ထွက်ခဲ့လိုက်တယ်ခက်ပြက်ပြက်ကြောခိုင်းဖက်ခွာလာခဲ့ပြီးအားလုံးကိုပါဆက်အဟောင်းသားနဲ့ကြံရစ်ခဲ့စေတယ်မင်းကလှမ်းမမီနိုင်တဲ့သူမဟုတ်ပါဘူးအခုတော့မင်းကိုမော်ကြီးဖို့တောင်ကျွန်တော်စိတ်မဝင်စားတော့ဘူးကလက်ကနေထွက်လာပြီးကျွန်တော်ဟိုတယ်ကိုမပြန်ခဲ့ဘူးလေးစိတ်ကိုပဲတန်းမောင်းသွားလိုက်တယ်ရွှင်ချံမျိုးကကျွန်တော်ရဲ့အရင်ဘဝကနာကျင်စရာအမှတ်တရတွေအများကြီးရှိခဲ့တဲ့နေရာပါပထမဆုံးအရင်နှီးငွေကိုလည်းရပြီဆိုတော့နေရာအစ်စ်မှာဘဝအစ်စ်ကိုစားတင်ဖို့အချိန်တန်ပြီးလေရင်ကမနဲ့အစွန်ကြီးမှာပြန်တက်ခဲ့တယ်။တွားမယ့်နေရာကတော့မော်တူးမျိုးပေါ့။အခွင့်အလန်းနေနဲ့ရွှေတွင်းတွေအပြည့်ရှိတဲ့နိုင်ငံတကာမျိုးကြီးပေါ့။လေရင်ပေါ်မှာကျွန်တော်ဖုန်းကိုပိတ်လိုက်တယ်။ပထမတန်းကတက်တုံးတက်တာရှိတဲ့ထိုင်ခုံမှာမိပြီးနက်နက်ချိုက်ချိုက်အိပ်ပျော်သွားခဲ့တယ်။ကျွန်တော်ပြန်နိုးလာတဲ့အချိန်မှာလေရင်ကဖူးတုံးနိုင်ငံတကာလေးစိတ်ကိုဆင်းထပ်ပြီးနေပြီးလေးစိတ်ထက်ကထွက်လာပြီးမော်တူးမျိုးရဲ့လက်စက်တွေလေးကိုရှူရှိုက်လိုက်တယ်။ကျွန်တော်ဟာအစ်စ်တဖန်မွေးဖွားလာတဲ့စစ်တီတော်တယောက်လိုခံစားရတယ်။အိမ်ဝယ်ဖို့ကျွန်တော်မလောခဲ့ဘူး။ဝန်ဖူမီကနာကအစ်စ်မြင့်ဟိုတယ်တစ်ခုမှာပိုက်ဆံအများကြီးအကုန်ရခံပြီးအခန်းတစ်ခန်းကိုရေးရှိငားလိုက်တယ်360ဒီဂရီမြင်ကွင်းကျဲမှမီလီပေါက်ကြီးရှေ့မှာရပ်နေရင်ဝိုင်းထင်းမျိုးလုံးရဲ့လာပါတဲ့ညအလားကိုငေးကြည့်နေမိတယ်ဒီနေရာကမှကျွန်တော်တို့စစ်မှန်တဲ့စင်မြင့်ထက်ဆိုတာကျွန်တော်သိလိုက်တယ်နောက်တနေ့ share ဈေးခွက်ဖွင့်တာနဲ့ share manager စီကဖုန်းဝင်လာတယ်သူ့အခန်းကြီးကစိတ်လှုပ်ရှားလွန်းလို့တုံ့ပြန်နေတယ် Tankfish ရာဒီတက်နေပြီး Tankfish နေပညာ share ရာဒီအမြင့်ဆုံးကိုရောက်နေပြီကျွန်တော်ကတော့ AACC ပဲတုံ့ပြန်လိုက်တယ်ဆက်ထားလိုက်ပါတရားကားစစ်မပြေဘူးရှင်မရောက်နိုင်ဘူးဖုန်းချပြီးတော့ကျွန်တော်ရဲ့နောက်ထပ်ခြေလှမ်းတစ်စတင်စီစဉ်တော့တယ် share ကစားတာကမြန်မြန်ဆန်ဆန်ပိုက်ဆံရလာပဲရှိတယ်အခြေခံကမခက်လာဘူးကျွန်တော်ရဲ့ကိုယ်ပိုင်စီးပွားရေး empire ကိုတည်ထောင်ခြင်းနဲ့အရင်ဘဝကအမတ်တရားတွေကိုအသုံးချပြီးနောက်နဲ့အနှဲငယ်အတွင်းမှာ internet ကျမ်းမာရေးဆောင်ရှောက်မှုစွာရင်တည်သုံးကားတွေနဲ့ဉာဏ်ရည်ထွေးနေပညာတွေဟာအခွင့်အလမ်းအကောင်းဆုံးလုပ်ငန်းတွေဖြစ်လာမယ်ဆိုလားကျွန်တော်သိတယ်အသေးစိတ်စီးပွားရေးစီမံကိန်းတစ်ခုဆွဲဖို့ကျွန်တော်တပတ်အချိန်ပေးခဲ့တယ်ရင်းနှီးမြှုပ်နှံမှုကုမ္ပဏီတစ်ခုတည်ထောင်တော့မယ်အလားအလာချီတဲ့လုပ်ငန်းတွေကိုစုစည်းဖို့တက်ပေါ့တလားအကြမှာတော့ Tankfish နေပညာရေး share ကြီးနှုန်းဟာကျွန်တော်ခံမှန်းထားတဲ့အတိုင်း150အထိတဟုန်ထိုးတက်သွားခဲ့တယ်ကျွန်တော်အကောင့်ထဲကငွေတွေကလည်းမူလ9တန်း9သိန်းကနေကျွန်တော်ကိုယ်တိုင်တော့အန်ထိုးသွားရတဲ့ကိန်းဂဏန်းတစ်ခုဖြစ်လာတယ်တန်းပေါင်း300ကျွန်တော်တွင်းဆုံးမနေပဲအားနှုန်းကိုရောင်းထုတ်လိုက်တယ်လက်ထက်ရောက်မှစီချရတာကိုဒီအရင်းနှီးနဲ့အတူကျွန်တော်ရဲ့ဝမ်ချောင်းရင်းနှီးမြှုပ်နှံမှုကုမ္ပဏီကိုမော်ဒူးမျိုးမှတရားဝင်တည်ထောင်လိုက်ပြီးရုံးခန်းကိုတော့လူကြားကျူရဲ့ကမ္ဘာဘဏ္ဍာရေးအဆောက်အုံထိပ်ဆုံးထပ်မှာဖွင့်လိုက်တယ်ရှေ့မှာရှိတဲ့3ဖိုင်မင်ကျူမျိုးစင်ကိုမြေတစ်ဖက်ကနေလှမ်းမြင်နေရတယ်ကျွန်တော်လူအင်အားတွေစတင်စုဆောက်တော့တယ်လုပ်ငန်းခွင်မှာမရနိုင်တဲ့လစာကောင်းကောင်းတွေပေးပြီးထိပ်တန်းဘဏ္ဍာရေးကျွမ်းကျင်သူတွေကိုခေါ်ယူခဲ့တယ်အစားပိုင်းမှာတော့အဲ့ဒီပညာရှင်တွေကအသက်20ကျော်အရွယ်ကျွန်တော်ကိုအထင်အမြင်သိကျင်ကြတယ်ဒါပေမဲ့အမေရိကန်ရှယ်ယာဈေးကွက်ပြိုလဲမဲ့အခြေအနေ3ချိန်ကိုကျွန်တော်တိတိကျကျခံမှန်းပြနိုင်ခဲ့ပြီးနောက်သူတို့ကိုဦးဆောင်ပြီးရင်းနှီးမြှုပ်နှံခိုင်းလိုက်တယ်တရက်တည်းနဲ့အမေရိကန်ဒေါ်လာ150ရောက်ရှိသွားတဲ့အခါအားလုံးပါဆက်ပိတ်သွားကြတယ်ကျွန်တော်ပေါ်သူတို့ရဲ့အကြီးတွေကတန်တရက်ကနေလေးစားကြည့်ညိုမှုအဖြစ်ပြောင်းလဲသွားတယ်နောက်ဆုံးတော့အယူအမှုအားကိုးယုံကြည်မှုတွေထိကုန်တော့တာပဲသူတို့မျိုးလုံးထဲမှာကျွန်တော်ဟာအလုပ်ရှင်မဟုတ်ပဲနတ်ဖျားတစ်ပါးလိုဖြစ်နေပြီကျွန်တော်ဘဝကလည်းပူပြီးအလုပ်များလာတယ်နေ့တိုင်းအစည်းအဝေးတွေမပြတ်ဘူးအစည်းအဝေးခန်းစားတွေလည်းအမြဲဖတ်နေရတယ်လူတွေနဲ့လည်းမပြတ်တွေ့နေရတယ်ကျွန်တော်ရွှင်ချမ်းမျိုးအကြောင်းကိုတဖြည်းဖြည်းမိလာခဲ့တယ်စူးဟန်ချစ်ကိုလည်းမိလာခဲ့တယ်စူးရွားလာတဲ့အတိတ်တွေကိုလည်းမိပေးလိုက်ပြီတနေ့မှာတော့အတွင်းရည်မှုကကျွန်တော်ကိုဖိတ်စာတစ်ဆောင်လာပြီးတယ်လာမယ့်ဘက်စမ်းချိန်မျိုးမှာနိုင်ငံတကာစီးပွားရေးထိပ်တီးအစည်းအဝေးပွဲရှိတယ်ဒါကပွဲစီစဉ်သူတွေစီကပို့လိုက်တဲ့ဖိတ်စာပါကျွန်တော်ယူပြီးအသားအရာဖက်ကြည့်လိုက်တယ်ပါဝင်ကူညီသူတွေရဲ့စင်ကိုကြည့်လိုက်မိတဲ့အခါကျွန်တော်လက်ချောင်းကြီးခဏလေးရက်သွားတယ်စူးအုပ်စုကတကယ်ကိုမကြုံမလွတ်နိုင်သေးပါလားဒါကိုညင်းလိုက်ပါအတွင်းရည်မှုကနည်းနည်းအခက်တွေ့နေတယ်ဒီပွဲကအဆင့်အတန်းအရမ်းမြင်ပါတယ်ကမ္ဘာကျော်ကုမ္ပဏီကြီးတွေရဲ့ထောက်ပံ့ကြီးပါတက်ရောက်ကြမှာပါနောက်ပြီးပွဲစီစဉ်သူထူတဲ့မစ္စတာလီကလည်းဒီထိပ်တီးအစည်းအဝေးကိုအခါတက်ရောက်နိုင်ဖို့သူတို့ကမျှော်လင့်နေကြပါတယ်မစ္စတာလီရှန်တန်မြို့ရဲ့အချမ်းသာဆုံးပုဂ္ဂိုလ်ရဲ့သားကလည်းဒီထိပ်တီးအစည်းအဝေးရဲ့ပွဲစီစဉ်သူတူပါကျွန်တော်မျက်မှောင်ကြုံလိုက်မိတယ်ဒီလိုကိုအရင်ဘဝတုန်းကသတင်းတွေထဲမှာပဲတွေ့ဖူးတာအခုတော့ကျွန်တော်ကိုတွေ့ဖို့အထူးတလဲတောင်းဆိုလာတဲ့ဆိုတော့မိုးတူမျိုးမှာကျွန်တော်ရဲ့ဝန်ချောင်းအရင်နီးလုပ်ငန်းရဲ့ကုန်သတင်းကတကယ်လုံးပြန့်နှံ့နေပြီထင်ပါတယ်ဒါဆိုရင်လည်းတစ်ခေါက်လောက်သွားကြတာပေါ့ပြန်ဆောင်တဲ့အခါစုမီတာစီဝင်တွေဘယ်လိုမျက်နှာထားမျိုးဖြစ်နေမလဲဆိုတာကျွန်တော်သိချင်နေမိတယ်